တယောက်ကလူခွင့်ရေအပြည့်ဝရနိုင်ဖို့အရေးကြီးတယ်လူခွင့်ရေရပြီဆိုရင်နိုင်ငံရေးကိုစိတ်ဝင်စားတဲ့အမှုပြနာသမားနိုင်ငံရေးလုံးနိုင်ငံရေးကိုစိတ်ဝင်စားတဲ့အမှုပြနာသမားကလည်းနိုင်ငံရေးမလုပ်ဖက်နဲ့အမှုပြနာသက်သက်ပဲလုပ်ချင်လို့အမှုပြညာဒေဒီလောက်ဒီနိုင်ငံအရေးတို့ဘာတို့မှာဆွတ်ဖက်သင့်တဲ့လူမရှိဘူးလို့ထင်တာပါဘာဖြစ်လို့လို့ဆိုတော့အမှုပြညာတွေကဒီလွတ်လပ်တဲ့အခြေခံပေါ်မှာသူတို့ကအမှုပြညာကိုဖန်တီးကြအဲ့ဒီလူတွေဟာနိုင်ငံရေးအထူးသဖြင့်ပေါ့လွတ်လပ်ခွင့်နဲ့ပတ်သက်လာရင်ဒီလူတွေကတိုက်ရိုက်သက်ဆိုင်အဲ့ကြောင့်မို့သူတို့ဒီအမြဲတမ်းဒါကိုစိတ်ဝင်စားနေအောင်ညာရှင်နေရေမဟုတ်ဘူးပေါ့ပြည်သူတရားလုံးကနိုင်ငံရေးနဲ့ပတ်သက်တာရယ်နိုင်ငံကောင်းမှလည်းပြည်သူတွေလည်းကောင်းမယ်အမှုပညာရှင်တွေလည်းကောင်းမှာပေါ့နိုင်ငံသားတိုင်းဟာနိုင်ငံရေးကိုစိတ်ဝင်စားရပါမယ်နိုင်ငံရေးတုတ်တရာတုတ်တက်ကြောင်းကြီးဝကြီးပါကြောင်းဒါတွေကကလေးအစကျောင်းသားအစအမှုပြန်ရှင်တိုင်းပါဝင်ပတ်သက်ရပါမယ်သမားကနိုင်ငံရေးမလုပ်အောင်လို့ပြောရင်တော့ပြောရတဲ့လူလွန်တာပဲဖြစ်တယ်။လူခွင့်ရေးလေသူကြိုက်တာသူလုပ်မယ်။လူပညာရေးလုပ်ရင်လုပ်မယ်။နိုင်ငံရေးလုပ်ချင်လုပ်မယ်။အားကစားလုပ်ချင်လုပ်မယ်။လူမှုရေးလုပ်ချင်လို့မကြိုက်တာလုပ်မယ်။လူပညာသမားတွေဟာတိုင်းပြည်ရဲ့မြေတပုံတိုင်းပြည်ရဲ့မြေတပုံဆိုတော့လူပညာသမားတွေကကောင်းတာလုပ်တဲ့ဆိုရင်ပြည်သူလူထုကလည်းကောင်းတာဖြစ်မယ်လူပြည်သားတွေကစိုးစားလုပ်ကြဆိုပြည်သူလူထုကလည်းစိုးဝါနေဘလူကသူတို့ကိုကြံ့မှလဲချုံချယ်မှလဲဒါမဖြစ်ဘူးเนาะသူတို့ကိုသူတို့လွတ်လပ်ခွင့်ရရင်အများကြီးတိုက်ပြည်အတွက်အကျိုးလဲရှိပြီအားလုံးအတွက်လည်းတက်ကူးသွားမယ်ကျွန်တော်ဒီလိုယုံပါတယ်တော်တို့ကျတော့အမှုပြရှင်နေနဲ့ကိုယ်တိုင်မပါဝင်မပတ်သက်နိုင်တော့အ ਨੇ ဆုံးအားပေးရမယ်ချီးမြှောက်ရမယ်တော့လှုပ်ဆော်ရမယ်တရတအားဖြစ်ပါသူရွေးချယ်တာသူလို့လူသဘောသဘောမှာသူလို့တာကောင်းတာလို့တဲ့လူလည်းရှိတယ်မကောင်းတာလို့တဲ့လူရှိတယ်သူရွေးချယ်ဖိုင်ခွင့်နဲ့သူပဲအဲ့ဒါကိုတားဆီးပိတ်ပင်မှုစူးစမ်းတာဖြစ်စေကဲရဲ့ဝေဖန်မှုစူးစမ်းတာဖြစ်စေဒါတော့သိမတရားလို့ပဲချက်ညာတဲ့မှရင်စရရနိုင်ငံရေးနဲ့ပတ်သက်ပြီးသားလို့ကျွန်တော်အဲ့လိုယုံကြည်ပါ